ပြည်ထောင်စုမြန်မာနိုင်ငံတော်နိုင်ငံတော်အေဂျင့်သားရည်နဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးတန်းရွှေနဲ့ဇနီးတော်ကြိုင်ကြိုင်တို့က54နှစ်မြောက်တက်မတော်နေ့အထိမ်းအမှတ်ဖြင့်ဧခံပွဲနဲ့ညသာစာဝေးကိုမတ်လ29ရက်နေ့ညနေပိုင်းကရန်ကုန်တိုင်းစစ်ဌာနချုပ်ကိုမြင့်သားရှိဇေယသီရိပိတ်မှန်မှကျင်းပပါသည်ပြည်ထောင်စုမြန်မာနိုင်ငံတော်နိုင်ငံတော်အေဂျင့်သားရည်နဲ့ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌတက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးတန်းရွှေနဲ့ဇနီးတော်ကြိုင်ကြိုင်တို့ဟာ54နှစ်မြောက်တက်မတော်နေ့အထိမ်းအမှတ်ဖြင့်ဧကံပွဲနဲ့ညသာစာဝေးကျင်းပရာကိုညနေ 6:55 မိနစ်မှာရောက်ရှိကြပါသည်။အရင်နောက်ဗိုလ်ချုပ်မူကြီးတန်းရွှေနဲ့ဇနီးတော်ကြိုင်ကြိုင်တို့ဟာနိုင်ငံတော်အေဂျင့်သားရည်နဲ့ဖွံ့ဖြိုးရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယတက်မတော်ကာကွယ်ဦးစီးချုပ်ကာကွယ်ဦးစီးချုပ်ကြီးဗိုလ်ချုပ်ကြီးမှောင်၏နိုင်ငံတော်အေဂျင့်သားရည်နဲ့ဖွံ့ဖြိုးရေးကောင်စီအတွင်းရေးမှူးတည်စစ်မဟာဗျူဟာလေးလာရေးဌာနကြီးမှူးနဲ့တက်မတော်ထောင်လိုင်းညွှန်ကြားရေးမှူးဒုတိယဗိုလ်ချုပ်ကြီးခင်ညွန့်အတွင်းရေးမှူးနှင့်54နှစ်မြောက်တက်မတော်နေ့ကျင်းပဦးစီးကော်မတီဥက္ကဋ္ဌစစ်စင်ရေးအထူးဖွဲ့မှူးနှင့်စီဦးစီးအရာရှိချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးတင်ဦးအတွင်းရေးမှူးသုံးစစ်ရေးချုပ်ဒုတိယဗိုလ်ချုပ်ကြီးဝင်းမြင့်နိုင်ငံတော်အေဂျင့်သားရည်နဲ့ဖွံ့ဖြိုးရေးကောင်စီဝင်များဖြစ်ကြတဲ့ကာကွယ်ဦးစီးချုပ်ရေးဒုတိယဗိုလ်ချုပ်ကြီးညွှန့်သိမ်းကာကွယ်ဦးစီးချုပ်လေဒုတိယဗိုလ်ချုပ်ကြီးကျော်တန်းနှင့်54နှစ်မြောက်တက်မတော်နေ့ကျင်းပရေးစီမံခန့်ခွဲရေးကော်မတီဥက္ကဋ္ဌရန်ကုန်တိုင်းစစ်ဌာနချုပ်တိုင်မှုဗိုလ်ချုပ်ခင်မောင်တန်းဒုတိယဝန်ကြီးချုပ်များဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးမမောင်ခင်ဒုတိယဗိုလ်ချုပ်ကြီးတင်ထွန်းနေတက်မတော်ရေးရာဝန်ကြီးဌာနဝန်ကြီးနေစစ်ထောက်ချုပ်ဒုတိယဗိုလ်ချုပ်ကြီးတင်လှတို့နေအတူဧကံပွဲနဲ့ညသာစာဝဲကိုတက်ရောက်လာကြတဲ့ပြည်ထောင်စုမြန်မာနိုင်ငံတော်ဆိုင်ရာတန်တမန်များဖွဲ့နာရကလာအိုပြည်သူဒီမိုကရက်တစ်သမ္မတနိုင်ငံတန်အမတ်ကြီးမစ္စတာလီဗွန်ခဲနဲ့တန်အမတ်ကြီးများတန်ယုံယာယီတာဝန်ခံများနဲ့စစ်တမ်းမှုများအားရင်းရင်းနှီးနှီးတွေ့ဆုံနှုတ်ဆက်ပါသည်အဲ့ဒီ54နှစ်မြောက်တက်မတော်နေ့အထိမ်းအမှတ်ဧကံပွဲနဲ့ညသာစာဝေးကိုအစိုးရဖွဲ့ဝင်ဝန်ကြီးများတရားသူကြီးချုပ်ရှေ့နေချုပ်စင်ရင်စစ်ချုပ်ဝန်ထမ်းရွေးချယ်လေ့ကျင့်ရေးအဖွဲ့ဥက္ကဋ္ဌရန်ကုန်မြို့တော်စီရင်သားရည်ကော်မတီဥက္ကဋ္ဌမြို့တော်ဝန်ဒုတိယဝန်ကြီးများကာကွယ်ရေးဝန်ကြီးဌာနမှတက်မတော်ကြီးရည်လေးအရာရှိကြီးများနဲ့၎င်းတို့ရဲ့ဇနီးများရန်ကုန်တိုင်းစစ်ဌာနချုပ်မှတက်မတော်အရာရှိကြီးများစီးပြမှုကြီးနဲ့စစ်ကြောင်းမှုများနိုင်ငံတော်ကာကွယ်ရေးတိုက်သူတင်တဲ့အမှတ်စဉ်သုံးမှတင်နန်းသားအရာရှိကြီးများမြန်မာနိုင်ငံဆိုင်ရာနိုင်ငံခြားတန်ယုံများမှတန်အမတ်ကြီးများတန်ယုံယာယီတာဝန်ခံများစစ်တမ်းမှုများမြန်မာနိုင်ငံရဲတပ်ဖွဲ့ရဲချုပ်မိသက်ဦးစီးဌာနညွှန်ကြားရေးမှူးချုပ်မြန်မာနိုင်ငံချက်ချင်းဤအသိဥက္ကဋ္ဌနှင့်၎င်းတို့ရဲ့ဇနီးများတရင်းနယ်စာနယ်ဇင်းလုပ်ငန်းဦးဆောင်ညွှန်ကြားရေးမှူးဦးတင်ခဦးဆောင်နှင့်ပြည်ရင်းပြပသတင်းစာဆရာများပြည်နယ်နယ်တိုင်းပြည်ထောင်စုစံခိုင်ရေးနှင့်ဖွံ့ဖြိုးရေးအသိအတွင်းရေးမှူးများဌာနဆိုင်ရာအကြီးအကဲများနှင့်ဖေးကြားထားသူများတက်ရောက်ကြပါသည်အဲ့ဒီအခမ်းအနားညသာစားဝဲမှာညသာမတုံးဆောင်မီမြမအတန်ခေပေါ်တေဂီတာအဖွဲ့ကဒေသချင်းများဖြင့်တီးဆိုးဖျော်ဖြေကြပြီးညသာတုံးဆောင်နေစဉ်နဲ့တုံးဆောင်ပြီးမှယဉ်ကျေးမှုဝန်ကြီးဌာနလူပညာဦးစီးဌာနကအကပရိသတ်များဖြင့်အခမ်းဖျော်ဖြေကြပါရဲ့ရှင်